ตายอ่ะนี่สิเนี่ยบอกแล้วอ่ะแหละอ่ะไม่รอชื่อไปก่อนชาวอ่ะป่ะล่ะแกดุริยะขึ้นไปอยู่ทีอ่ะดุริยะขึ้นไปก็บาเลยสรุปฉิงไอ้มาบาตื้ออ่ะสิปฐมาติชะหลูเว้ยอาศีเยชูชื่อเนี่ยอาศีชูตัวเนี่ยดูปานี่แหละคลีปาเลยดังนั้นยาติอุตุอ่ะเปียงมาดิบาไดสมงไดไดอาศีชูรอชื่อแกบาแล้วป่ะเลยหลีแล้วป่ะเลยยาติอุตุอ่ะบาขึ้นแหละเปียงดาวใส่ยาติอุตุอ่ะมงไดไดไอ้ล่ะเจ้าบมาตื้ออ่ะเลยสรุปฉิงมาแต่คันนี้ชื่ออไปเงิน23อ่ะนี่บ่อไปเงิน29จังมาตุยอ่ะเกซอนย่ายจรเราจูกะจังละพะเตียเนาะมาไดคันยิชิตได้จรเราจูกะพะเตียตุยจ๋าละตุยจรเราจูกะพะเตียชูคาฝีเดโตဝင်တော်မူ၍ตะบี้တော်တို့ดีไล่จ๋าบ่รู้อุสงาเลยนอนๆလေတော်တို့ဝင်တော်မူ၍လို့ပြောတော့ဘုရားဥဆောင်ပါလေအရှင်ရှုတပည့်တော်တွေနောက်လိုက်ကြာကြီးလို့ပြောတော့ဘုရုနောက်လိုက်တာလေယေရှုဒါဆိုဘုရုဥဆောင်တဲ့လမ်းကြီးလေယေရှုအရှင်ရှုဥဆောင်လမ်းကြီးမှာမုံတိုင်းမရှိရလို့ပြောနိုင်လားပြောနိုင်ပါဘူးကျွန်တော်ထင်လဲဆိုရင် prosperity gospel hallelujah เนาะကျွန်တော်ကြွယ်ဝချင်းတော့ယုံနေเนาะကြွယ်ဝချင်းတော့ကျွန်တော်ယုံနေအရှင်ရှုလက်ခံလူอ่ะဘာဖြစ်ရမလဲကြွယ်ဝအောင်ဒါပေမဲ့လုံကျူးစွာမပြောဖို့လိုတယ်ကျွာဘာဘလို့ခြေလေးဖြစ်ဖြစ်ငါတို့ခရိယံခွတ်တော်လက်ခံလိုက်ရင်ဒုက္ခဆင်းရဲမရှိတော့ဘူးကျမ်းစာဒုက္ခဆင်းရဲမရှိဘူးပြောတာမဟုတ်ဒုက္ခဆင်းရဲပေါ်မှာဘလို့တက်ရှင်ရမလို့ပြောတာဟာလေလုယာဒုက္ခဆင်းရဲမရှိလို့ကျမ်းစာ promise မလုပ်ဘူးเนาะဘာပြောရှင်းရှားပါပြောလဲတင်တို့ဒီလောက၌ဆင်းရဲဒုက္ခကိုခံရကြမယ်ဒါပေမဲ့မစိုးရိမ်နဲ့ငါဒီလောကကိုအဲ့လိုပြောရင်ပဲလောကမှာဘာရှိမလဲဆင်းရဲဒုက္ခရှိမယ်ဒါပေမဲ့ဆင်းရဲဒုက္ခရှိမယ်ဆိုရင်အဲ့ဆင်းရဲဒုက္ခကိုဒီနေ့ကျွန်တော်ပြောလို့ညှော်နေနေဘူးတော့မဟုတ်ဘူးเนาะအစင်းတို့ကလာပါလာပါလို့မျောလဲရမှာမဟုတ်ဘူးနော်စင်းတို့ကတော့အချိန်မျိုးပါဖြစ်လာတယ်တက်ရောက်နိုင်ခဲ့ပြီးတော့ကာလီခရိယတက်တာမှာမုံတိုင်းမရှိဘူးပြောရအောင်ခရစ်တက်မှာမုံတိုင်းရှိရမလားရှိဘာလို့မုံတိုင်းရှိရမလဲသိလားကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုစပွဲစစ်တဲ့အခါမှာဖျားခံပါဆိုအခက်ခဲနေဘာလို့တက်လဲကျွန်တော်တို့ promote လုပ်ချင်လို့ promotion ပေးချင်လို့ဒါတချို့ကဘာလို့ဆိုရင် no storm no victory မုံတိုင်းမရှိအောင်မြင်ခြင်းလည်းမရှိအောင်မြင်လို့ခြင်းဘာလို့အောင်ပြဿနာတွေဒုက္ခဆင်းရဲရှိလားမရှိအောင်လားရှိရတယ်။အောင်မြင်ကြီးသေးသေးလို့ချင်းပြဿနာဘယ်လိုရှိမလဲ။အောင်မြင်ကြီးကြီးကြီးလို့ချင်းပြဿနာရှိရပါလို့ကြတယ်။ပြဿနာကြီးချင်းဒီနေ့ပါလို့ကြတယ်ဆိုတော့အောင်မြင်ကြီးကြီးကြီးလို့ချင်းပြဿနာကြီးကြီးရှိရမယ်။တိုက်ပွဲကြီးကြီးမမလိုက်မှာအောင်မြင်ကြီးဘာဖြစ်ပါလဲ။ရှိမှာမကျွန်တော်ခရိယတတာဘာဖြစ်လဲ။နော်တိုက်တာတော့တိုက်ပွဲလေးအောင်မြင်ရချင်တဲ့အောင်မြင်ချင်ဟာမဖြစ်နိုင်မဖြစ်နိုင်ကြာတစ်ခါလေကျွန်တော်ရေးပွားတာဘာစဉ်းစားလို့ဆိုလို့ရှိရင်ကျွန်တော်က logic စကားပေါ်လို့ရှိပါတယ် no pain no gain ညီမလို့ပါခေါ်လဲအနာမခံအတာမဆိုင်ရပြောတာဘမစကားပေါ်လဲအမျိုးရှိတာအဲ့ဒါဒီမှာပါဆိုရင်အရှင်ရှုဥဆောင်တဲ့ landing ဖြစ်နေသေးရပြီဒါပေမဲ့ရှင်ရှုဥဆောင်တဲ့တပည့်တော်တွေကနေတဲ့ဝင်လိုက်ကြတယ်လို့ပြောတာတော့အဲ့ landing ကပါရမယ်ဝါပြောမယ်ဂရိပေးခါလားပြေတော့ပါကြောင့်လေခုနကျွန်တော်ပြောတိုင်းဒီမှာပါတွေ့ရတယ်မုံတိုင်းတွေ့ရတယ်ခိုင်အရှင်ရှုဥဆောင်နေပြန်လဲပါတွေ့ရတယ်မုံတိုင်းရှိတယ်ဒါပေမဲ့မကြောက်ဘူးတော့မဟုတ်အရေးကြီးတာမုံတိုင်းရှိတာမရှိတာလားခွတ်တော်ရှိတာမရှိတာလားခွတ်တော်ရှိအဲ့ဒါအရေးကြီးတာအတက်တာနော်မုံတိုင်းရှိတာမရှိတာကျွန်တော်တက်ပြတ်တာမဟုတ်ကျွန်တော်ခရိယန်တက်ပြတ်တာမဟုတ်ယုံကြည်တက်ပြတ်တာမဟုတ်အဓိကအရေးကြီးတာကျွန်တော်ရဲ့ဖြေထဲမှာကျွန်တော်ရဲ့ဘဝတက်တာမှာရှင်ရှိပါမှာပါအဲ့ဒါပဲအရေးကြီးတာကျောပါစစားစမုံတိုင်းမရှိတာပို့ကြောတက်ပို့ကြိုက်တော့မုံတိုင်းလည်းမရှိတဲ့ခွတ်တော်လည်းမရှိတဲ့ကြိုက်လာကြိုက်နေပြန်ဟာသဘောလုံးနေမုံတိုင်းရှိမယ်ခွတ်တော်ရှိမယ်ဘာပေါကောင်းမလဲမုံတိုင်းခွတ်တော်ရှိတာဘာဖြစ်လဲခွတ်တော်ကောင်းတယ်ကျောပါစစားမုံတိုင်းမရှိနေပြီလေဆိုခွတ်တော်လည်းမရှိနဲ့လေဆိုတော့ကျောအားကောင်းတာပဲမုံတိုင်းမရှိပြီးတော့ပေါ့ခွတ်တော်လည်းဘာဖြစ်လဲအဲ့ဒါပေတုတပို့လို့တက်တာမှခံစားရတယ်နှစ်ကောစင်းနဲ့မှမပြောတယ်အားရတဲ့ယူပါကထုံရမှာကြီးတဲ့အတွက်ကြောင့်မထောင်ပွားဖို့မာမနာမထောင်တော့ဘူးတဲ့ဖျားခင်ခွင့်ပြုလို့ငါခန္ဓာမှာစူးစံလဲတမန်ကစူးခံစားရတယ်အဲစူးကိုဖဲမကြောင်သူပုံးကတောင်းနေအချမ်းအရှင်ရှုကသူ့ဘာပြောလဲငါယေရှုသည်တင့်တွယ်လုံးလုံးပြည့်တယ်အဲဆရာဆရာပိုးလို့မတောင်းတော့စူးလဲပေးတယ်ဗာလဲပေးလဲယေရှုတော့လဲပေးတယ်နော်စူးဖယ်ဗာလဲဖယ်မယ်ယေရှုတော့ယေရှုတော့ဖယ်လိုက်မယ်
哦，苏嘛拍了一场球，拿结束的，对着老爹说的，俺那保住把他抓来，接纳到了。My grace is sufficient for thee， 罗表了。拿结束，明天老爹，他讲，先修片路吧，多接纳了。苏拍人，把来拍看来，结束来拍看，他说，哎，这大高嘛嘛。苏西达一场球，把么西达的给啥嘞？结束，结束。那就困难在咩？累人嘛，不安逸呗。忙人西达么西达，他突然忙。不如没信信这样，别不拿嘞。啊，信修没信呀，嘛别嘞。啊，等到嘞，等没？啊，等到过来，咱们哪个个啦？就说苗苗包车看下没？没拿路上的水没？就说等到土啊，表叔那路段的潘那边黑水，就注意别进哪里。啥他妈的，哎，等到没进那道，对啥嘞？我都没进那嘞。都哪样嘞？嘛是要留意嘛，这段路嘞。要啊，要。咱们就固定地查是真啊。啊，苦啊，啥他妈的个，老送钱去了，欧巴带生意啦嘞。我不管他生意做吧，没做，那啥人都做了。啥人还清不露身？啊，拒绝啥人都抢得清，把那些，俺那都比差不多。啊，我不管他生意做，点啥做了不？啊，我不管他生意做，比做了不？喏，先加吧。咱们啥人还跑那么远嘞？啊，清鱼啊，露露啷露啦？露的。到欧米破天了不？啊，露手得赚嘞，得赚嘞，赔了不？咱们这口气也不够了，怕付兵了不？对。All my dear 不？All my reason 偏爱偏大，啊，难道就无心偏大？那多少 all powerful 了不？咱们 powerful being 了好的 ，all powerful 了不偏嘞？偏爱偏，他那偏爱偏大。啊，多少多少几年，咱们 all powerful 不？啊，那全都 all powerful 了。我三年路在那里有啊，教授在那里攀比，叫我们在那里把对象的说清。哦，叫哪一万年金是为了给哪努力哪一万年是三年当学费，在那里嘛？哦，干杯的路给，哦 ，cruise 的路给，努力苗苗说表妹有什么？表妹把路比嘞？三年当当学费在那里嘛？好了。对我想呢，对身边的身边朋友，那对我想呢，对那邻居身边朋友，那闹事的，哎，起码就提不住嘞。我哎，带过来的，哎，先修点朋友嘛嘞，都多管哈撇的。但是困难就那表嘞，咱累的嘛，累的，某人对的嘛，对的，别等那了，累的嘛，先修么，先别等那了。先修罢了嘛，罢了，要等那嘛的罢撇嘞，别等那嘞，见面是啊，等那修的，修，但没先修修的等那嘞，先修不修的等那，哎，没修的。俺俩一起的，我在打的，俺俩一起的，晓得。哦，你那些普通话的努力啊，俺俩都不包括的。要你妈妈对俺说，啊，先修吧嘞，可能表嘞就能拍开比。啊，先修啊，英文难了，那么不注意哪一点嘞？对不对？他们先修的，我说的那嘛，蒙人没修啦。是。没修啊，我都退避啦。退避。俺俩都差不多。俺俩先修，你来问，都来那个在。那加上八十表嘞 ，I night flying the bull， 边耍踏月，黑布双里。哎，起码这边罗尼亚爬路的时候，古罗个 A C A， 古罗个金色的比较了。哎，个这边罗尼亚爬多路的，古罗个走路别死了，知道吗啦？这走路把表现，古罗个走路比别死人都要把意的，我们有看别死比啦？不别死比了就把奥尼嘞，别死人都要把意嗦，把这啥嘞？要不比，你给他对比啦？我对对走路啊，哎嘛，他妈俺老了看表，我拿把人用的，那个得慢点。这老天老妈，你那把表在那说的先，路啊，你那个路，多的呀，多的叫呢，加深呀，加深，你要不要深拉嘞？加深，加深不会深拉。我那，你们家一，一家老家路，二老，没办法，我那一家他啦，奶奶的高啊，那几几片把深拉嘞，那飘了我们那么地，不深拉。哎，老孙，俺路了那深拉，俺路了，俺路了那深拉。哎，老多人现在了，不如考试，但蛮是讲了，那个地方考，那个地方讲不了，那个地方听，那个地方 talking， 不如不要了。俺来讲拍钱，多来一张看速度嘛，节奏注意啊，多来一张看速度拍地方咯，那个地方 talking 啊，不老教授啊，三年要挂着，刚才你苏三呢，跳跳舞嘛嘛，再帮我理解苏三呢，点哪嘞，点哪咯，俺老多人不要不了解嘞，三幺，要去干嘞，你要不要表嘞 ，positive 表啦，叫你妈俺老多人表嘞，俺老多人表啦，哦。psychology 啊 ，psychologist 啊，把表都是，哎呀，我 pessimistic 了，可能，假如啷个 ，pessimistic， 啊，负面话的了，可能，啊，你要来看表，哎呦 ，pessimistic 啊，你伢都先把表断了啦 ，fatalistic 了，可能 ，fatalism 了，可能，假设我还要办新表断，啊，特别你讲的，啊，帮我来看下，什么 positive thinking， 可能有些搞的，啊，帮我来看下，什么还是呢，都得当生产的，要给你这种，要不然嘛，哎呀，看看那苦呗。จันโร่ซีนี้เนี่ยมันเส้นร้านเลยเหรอมันชิวเปล่าหรอผมเนาะจันโร่บาเส้นร้านสีนั่นเลยเจสุจะบาอยากบีบาอยากเลยอะไรโพสต์ติ้งนี่เทพไปเลยอะจุ่มจุ่มเลยมั้ง
ကောင်းတာပဲကောင်းတာတိုင်းမလာအောင်လေကောင်းတာထပ်လာအောင်လေအဲ့လိုပြောတဲ့စိုးရတယ်မရှိဘူးကျွန်တော်ပြောတာမဟုတ်ဟောတတိထားဖို့လို့လားအဲ့ဒီမှာ positive thinking ဆိုတဲ့အဲ့ဒါကျတော့ psychology ကဘယ်လိုပြောလဲ optimistic လို့ခေါ်တယ် optimism လို့လည်းခေါ်တယ် optimistic အဲ့ဒါနေပြောပါဖြစ်စဉ်ဘာဖြစ်လဲ perfectionism ဆိုတော့ခေါ်တယ် perfection ပေါ့ perfection ဆိုတာပြည့်စုံတဲ့ဝါရောတဲ့ခါလေကျွန်တော်သိတော့တယ်ပါဘာရှိလို့ဆိုရင်အနုလက္ခဏာစဉ်းစားရတယ်လို့ရှိတယ်အပေါင်းလက္ခဏာစဉ်းစားရတယ်ရှိတယ်ပြဥ်မှာဆိုပါလာမယ့်နေရာဒီကြောင်းပည့်ရမှာဒီအသင်းတော်မှာပို့ဆောင်နေဆရာနေပြီးတော့ဒီမှာရှိရလူတွေအားလုံးသင်းတော်မှာကြီးညာဥပမာပြောတာနော်ဆရာကြီးညာမလို့ပြောတာဟုတ်ကဲငါတို့နော်မီးတော့မှာသွားပြီးကမ်ပိန်းလုပ်ရအောင်လို့ပြောလိုက်နေဆိုပါအရင်ဆုံးပါထွက်လာမယ်တဲ့စင်ချေထွက်လာပါထွက်လာပါစကားပြောဘယ်ရပတ်ဆိုင်ရမှာလဲဘယ်ဖြစ်နိုင်မလဲဒါပါလို့တာလေအပြင်းနဲ့ negative thinking စဉ်းစားအဲ့တော့ကိုဦးဆောင်တဲ့တင်းဆောင်ပံ့ပိုးပေးဖို့လေဘာလို့ဆိုရင်ကျွန်တော်ကစမ်းစာဖတ်ပြီးတော့ဖျားသဘောသာကိုယူဖို့လိုတယ်ဖျားကံ very positive မှာဘာလို့ very positive ပြောစင်ခုနပြောတဲ့ဒီလောက်ခတ်ခဏခဏပြိုလဲမဲ့လူပေတို့တော့အကောင်းမြင်ပြီးဘာလို့ထားရလဲလက်ခံခေါ်ထားဆွဲခေါ်လက်ခံထားတော့ကျွန်တော်လေးအားလုံးလည်းဘာမြင်ဖို့လိုလဲအချင်းချင်းမှာဘာမြင်ရမလဲအကောင်းမြင်ခါလူပြောတာဥပမာဆိုတော့ဟုတ်လားအလုံးဝေးဘုံထားတယ်ဆိုပါလို့ဘုံတယ်လို့ပြောရမှာမဟုတ်နော်ဆိုပါဆိုတော့ဒီအမှန်တရားတွေပြောတာဖြစ်ကုန်တာမသိဘူးအဲ့လိုအဲ့လိုအတင်းတော့အဖွဲ့ကတင်းနဲ့တီရောဘာလို့တော့နောက်ခါသူ့ထက်ခံမလားခံတော့ခံတော့သူ့ပေါ်မှာအကောင်းမမြင်နိုင်အရှိရှိဖျားလို့မဟုတ်တော့အားမစားတော့အဲ့ leadership နေတော့တဲ့ခါမှာတကယ်လူကမားလို့ခုနပြိုလဲတာရှိတယ်အဲ့ပြိုလဲတာကိုပြင်ဆင်ပြီးတော့သူ့ကိုအမှုတော်များပြန်လဲပြီးတော့တင်ထားဖို့ချိတော့ထားဖို့လိုတော့ဖြစ်ပါရပင်သူ့ကိုဖျားကံစိတ်မပြတ်သေးဒီမှာလည်းပါတည့်ရဆိုရင်အရှင်ရှုလေးမုံတိုင်းဒီပါလေအရှင်ရှုကတပည့်တော်တွေအော်ဒါကြတဲ့ခါမှာအရှင်ရှုကထပြီးတော့လေကိုပါမုံတိုင်းဘာလို့လဲစုံမလိုက်ချက်ချင်းပါဖြစ်ပါလေပါသွားတယ်အဲ့မှာညွှန်ပြခြင်းတစ်ချက်ကပါဆိုရင်မုံတိုင်းဘလောက်ပဲတိုက်တိုက်အရှင်ရှုမလို့တပည့်တော်တွေအော်ဒါကြောင့်လို့လားအော်ဇက်တော့ကျွန်တော်တို့ဆိုတော့ဘယ်လိုဖြစ်မလဲမသိဘူးလူအတန်ကြောင့်လို့မလားမုံတိုင်းတိုက်ရင်လို့မလားမုံတိုင်းတိုက်နိုင်လို့မလားအရှင်ရှုကမုံတိုင်းတိုက်တာအေးဆေးပဲဘုရုတန်ကြောင့်မနူတာလေအဲ့မောင်ရင်နဲ့အတန်ကြောင့်ကျွန်တော်ပြည်စည်းကြီးရောက်ပါတော့မယ်ဆိုရက်တော့တော်မိုးနေပုံမှန်နိုင်ပြီလားဘာလို့လဲသူကဒီရာတဲ့အားလုံးဘာလို့ထားတယ်လင်းရင်းပင်လဲတမုတ်ပြအားလုံးဘာလို့ထားတာလဲဖန်ဆင်းထားတဲ့ function ဖြစ်တာပြောသူ့ကိုသဘောတရားကြီးကအန်ဒီယပေးလို့မရဘူးဘုရုပဲအန်ဒီယပေးတာလူကပဲပေးတာလူကပဲပေးတာအားဖြင့်ဒီမှာဘာလို့ဆိုရင်အရှင်ရှုလင်းမုံတိုင်းဒီချိန်မှာလဲခလုံးကိုစားမှုအားဖြင့်ချက်ချင်းမုံတိုင်းမှာဖြစ်သွားတယ်ဒီတက်ပါတက်ပြဖြစ်ပြကြည်အောင်တက်ဖြစ်ပြကိုကျွန်တော်ယုံကြည်ညောင်းပြောတဲ့ခါမှာပြောခဲ့ရတယ်။ဒါမှဒီမှာအတွင်သားကမျိုးနဲ့ကြည်အောင်ဒီမှာပါပါလို့ဆိုရင်နော်။ဘာရှိလဲဆိုရင်အာမုံတိုင်းရှိတယ်လေမသိဘူးလို့ပြောတယ်။နော်။အရှင်ရှုလေပေါ်မှာမရှိဘူး။တော့ပေါ့စေရေပေါ်ကနေမလုပ်လာလဲ။ကျွန်တော်ယုံကြည်ညောင်းပြောတဲ့ခါမှာတတိယလေးနော်။နော်။အဲ့တော့အဲ့တော့ကျွန်တော်ပြောခဲ့တယ်။ပေလူရှိပါယုံကြည်ရှိလား။ယုံကြည်ရှိလား။မရှိဘူး။ပဲရှိမှရှိလေအရှင်ရှုစကားတော်လာရင်မရှိမယ်ဘာလို့လဲကိုတော်မှန်နေအကျွန်ုပ်ဒီကိုတော်ထံသို့ရေပေါ်မှာလာရင်ဘာလို့ပါလဲမလုပ်ပါလဲမင်းအောင်မူပါအဲ့လိုပြောတာအရှင်ရှုကလာခဲ့လို့ပြောတာအဲ့ချိန်မှာဘာပြောရလဲဆိုလို့ရှိရင်အရှင်ရှုကိုသူတွေ့နေရပြီနော်နော်ဘာရှိဆိုရင်မုံတိုင်းရှိနေမတဲခန်းကြီး24အပိုက်ငယ်15နေအပိုက်ငယ်37အဲ့ချာသူဘာလုပ်လဲ။ဖလီမပိုင်လဲရတယ်လို့ပြီးသူတတ်မှတ်တယ်။ဟာလေလုယာ။ဒါဆိုရင်တန်ခါရတယောက်ကဖလီနဲ့အရင်ဆုံးဒီရေပေါ်မှာသွားအောင်မှာ။ဟိုသူစဉ်းစားတယ်။မုံတိုင်းတိုက်နေတယ်။ဖလီမပါရရဆိုဘာပြောလဲ။ကိုတော့ထန်တော့ဘာလားကျွန်တော်ဒီဘယ်မှာလာမိကြောင်။ရေပေါ်မှာလာမိကြောင်သူပြောရတယ်။ဒါဆိုဘာမလို့တော့ဦးလဲ။ဒါသူရဲ့ကိုးစားခြင်းကဘာဖြစ်သွားပြီလဲ။ရော့သွားလားတိုးလားလား။တိုးလား။ဘလို့တို့လားဆိုရင်ဖလေမရှိလဲကိစ္စမရှိကိုတော့မန်လေးကျွန်တော်ဒီကိုတော့ထားလို့ရေပေါ်မှာလာမိကြောင်းအမိန်တော်ရှိပါလို့ပြောတာ ਨੇ လာကင်းလို့လို့ကြားတာသူဘာလို့လို့ရတယ်ဖလေပေါ်ကနေပြီးတော့ဆင်းပြီးတော့ရေပေါ်မှာဆင်းတော့ကိုတော့ထားတော့ရအောင်တော့လားရေပေါ်မှာဘာလို့လဲလှမ်းသွားတယ်ဒါဆိုဒီမှာဘာမလို့တော့လဲဖလေကျွန်တော်ခေါင်းဆောင်မှာဘာမလို့တဲ့ချိန်ရှိရမလဲဖလေမရှိတဲ့ချိန်